Hi guys, Alamo Minglaba, welcome back to Helen Vlogs. In this video, we are Helen UK and we are going to relieve the flight and we are going to do it. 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 We are The next day, London, Victoria Coast Station, ya babi. Menacau na yue si di luar ayam pemain mio ayam kani babi. ผู้สาวล่ะแน่เนี่ยฮะฮูดีออนเท่าไหร่อ่ะยังแช่นเนี่ยลูกนี่เลยไปสวยเราไม่แช่งคู่เดียวเนี่ยวิวฮะฮูดีออนเท่าไหร่อ่ะยังแช่นเนี่ยลูกนี่เลยไปสวยเราไม่แช่งคู่เดียวเนี่ยวิวฮะฮูดีออนเท่าไหร่อ่ะยังแช่นเนี่ยลูกนี่เลยไปสวยเราไม่แช่งคู่เดียวเนี่ยวิวฮะฮูดีออนเท่าไหร่อ่ะยังแช่นเนี่ยลูกนี่เลยไปสวยเราไม่แช่งคู่เดียวเนี่ยวิวฮะฮูดีออนเท่าไหร่อ่ะยังแช่นเนี่ยลูกนี่เลยไปสวยเราไม่แช่งคู่เด
ဘာမလဲလူများမလို့မတင်တော့ကြည့်ပါဦး။ဒါနဲ့ echo တွေလည်းရှောင်ရမယ်။ fighting ယောဂမရမယ်။နေကောင်းကောင်းပြန်ရမယ်။ echo မှာတရေချောက်ခံနေရတာမသိဘူး။အေးရေကြီးကလူမရှိရနဲ့ပုတ်ပွက်လာအခုပြက်ပွက်လာအခုပိတ်သွားပြီဒုက္ခရောအမ။ဘာလို့ဆက်ရပြ။ဟဲ့လူအခုကလူမရှိပဲဂျာကြီးပွက်လိုက်ပွက်လိုက်ပွက်လိုက်ဆက်ရပြ။နော်ဟုတ်တယ်ဟုတ်တယ်။ဆက်ရပြရမယ်မရှိ။ဟဲ့ hello Hello. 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 Hi, no. Hi. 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 A few moments later. Hello, this is the upper layer from the front and the back to cloud a bit. To be able to see better. Thank you, Lippie. အဲ့တော့ new normal ရဲ့ fashion ပါလှလားအမမီကတော့လှသွားရင် boarding pass please hi လင်းမြန်မာရောက်ပါပြီမြန်မာပြည်ပြောင်းလို့ရှိရင် quarantine ဘယ်လိုဝင်ရမလဲဆိုတော့စိတ်ပူနေခါချာအဲဝေးရအကုန်လုံးပေးထားတယ်အထဲမှာဘာတွေပါလဲဆိုတော့ပြမယ်နော် mask ပါတယ်လက်အိတ်ပါတယ်ဆန်းစနေထိုက်တာပါတယ်အဲ့တော့ဒါလေးပေးပါတယ်လေးစေတိုင်းစီရလို့ရှိရင်ရှင်းနိုင်လောက်ကဟန်လန်အိပ်ပါတယ်သူတို့စားဖို့လားနှိုးတဲ့အချိန်မှာဟန်လန်ထပြီးစားတယ်ပြပြအိပ်ပါတယ်လန်ဒန်ကနေ9နိုင်လောက်စီးပြီးဟန်လန်တို့ခတ်ထားအောင်ရောက်ပါတယ်ဒူဟာမှာညစာစားတယ်ပြီးတော့ဟန်လန်ဖျားရှိခိုးတယ်အဲ့လိုနဲ့ပဲခတ်ထားနေပြီးတော့6နိုင်လေးမြန်စီးပြီးတော့ရန်ကုန်ရောက်လာတယ်ဟန်တို့ပုံမှန်လူမျိုး immigration တန်းမျိုးပေးမဝင်ဘူး bus ကြီးနဲ့အရင်ဆုံးခေါ်သွားတယ်။မြမာပြည်လေးစက်ရောက်တဲ့အချိန်မှာအခြေအနေကတော့အခုလိုဖြစ်သွားပါတယ်။ကျွန်တော်ချင်း3000ပါ။အဲ့တော့ဒီမှာ facility နဲ့ hotel quarantine ဆိုပြီးရှိရပါတော့။ facility quarantine ကတော့ free of charge ပဲပြီးတော့သူကဘုန်းကြီးကျောင်းတို့အဲ့လိုမျိုးကျောင်းခန်းတွေပေါ့အဲ့လိုနေရာတွေမှာနေရတယ်။ပြီးတော့ဒီ hotel quarantine ကကြတော့သူတို့ပေးရဲ့ hotel မှာနေရတယ်ပေါ့နော်။ပြီးတော့သူတို့ကဟိုတယောက်ကို3000ရယ်ပြီးတော့ဒီစားစရိတ်က1000ရယ်4000ပေးရရပေါ့နော်ဒါပေမဲ့စားစရိတ်ကကျတော့ကိုယ်ပေါ်မူတည်ရယ်ကိုယ်မယူချင်းဆိုလည်းမယူလို့ရခံတို့အဲ့တဲ့ကတော့မြန်မာ life နဲ့ panorama hotel ဆိုပြီးတော့နှစ်ခုပို့ရယ်ပေါ့နော်အဲ့ဒါရွေးလို့မရဘူးသူတို့ပို့ရတဲ့နေရာကိုသွားရတာပေါ့နော်အဲ့ဟလန်ကတော့အခု panorama hotel ကိုရောက်လာရယ်ဒါ panorama hotel အဲ့တော့ဒီနားကနားတော့နည်းနည်းကြီးရယ်ကားလမ်းမရယ်နည်းကြီးရောဒါပေမဲ့အဆင်ပြေပါရယ်အထက်မှာသူတို့ facility တွေကတော့ကောင်းတယ်အဲ့ကားလမ်းမနဲ့နည်းရောနိ
ီးရတယ်တခုပဲကျွန်တော်တို့ကစောင့်နေရအရင်ကြာနေပြီနည်းနည်းလူရလေဖော်ရင်တော့အရင်ဆုံးဥစားပေးရတာဖော်ရင်တော့အရင်ဆုံးသူတို့သွားနေကြတယ်သူအဖော်ရင်နိုင်သူတို့အလုံးရင်းပြီးဟိုတယ်ပါရင်းပြီးတော့ဟန်တို့သွားမှာဟန်တို့အရင်မလို့ကြာတရာပြောညီမရခဏနေမှာထွက်ရတယ်သူတို့နိုင်ငံမှာဆိုလို့ရှိရင်အဲ့လိုမဟုတ်သူတို့နိုင်ငံကအမြင် first priority ပဲသူတို့နိုင်ငံကတော့ဆန်တို့ကနည်းငယ်စောင့်နေရဘယ်လိုလာမလဲမသိဘူးကျွန်တော်အရင်ပို့မလားသူက foreign ရောအရင်ပို့ရမလားအဲ့ဒါကိုသူကဘာပြောလဲဆို foreign နဲ့မြန်မာရင်းနဲ့အလိုအပ်ချက်တွေမတူဘူးသူတို့အရင်ပို့တာကျွန်တော်ကဘာလိုအပ်ချက်တွေရှိနေလဲမသိဘူးစောင့်နေတာတနင်္ဂနွေကြာဝိုင်းအခုချိန်ဘာမှစားနာလည်းမရဘူးဘာလို့မလဲမသိဘူးကငုတ်တော်ကြီးကောင်းထိုင်နေရဖော်ရိုင်းတွေအရင်ပေါ်သွားခိုင်းပြီးမြန်မာတွေနောက်မှသွားခိုင်းတာဘယ်လိုခံစားရပါလဲဖြစ်ကျင်မှုတွေเนาะအာကိုယ်နိုင်တယ်ကိုယ်လူမျိုးပို့ပြီးဥစားပေးတင်တာပေါ့အဲ့လိုခံစားရတယ်အာပြောအမဘယ်ခံစားရလဲဆိုရင်ဟဲ့မန်ခတ်နေတာမဖြစ်ဘူးနိုင်ငံကလူမျိုးစီးလုံးအောင်ပဲဆိုလားနိုင်ငံသားတွေကိုအရင်ဥစားပေးပြရမလို့ဘူးကျင်းစင်းရလာပြီကျွန်တော်မက်ကစ်ကြောင့်ကော့ကူမထုတ်အောင်တော့ဘယ်ကောင်သူတို့ထုတ်ထားပေးရဲ့သူထုတ်ထားတဲ့ဟာကိုပဲပြန်ပြီးတော့ချူကအရင်ကြာနေ3နိုင်လောက်ရှိပြီဒီမနေ့နေအသက်ရှင်လည်းကျက်ပြီးတော့ပရန်ထင်းလုံးမဲ့နေရာကိုသူတို့စီစဉ်ထားတဲ့ကားရဲ့နယ်ပဲတန်းတန်းအတူတူဆူပြီးသွားရတယ်ဟန်တို့ညီမွေးရဲ့ဟိုးအနောက်ဘက်ကနေပတ်ပြီးတော့ခေါ်လာအဲ့နေတခါမြောက်သူ process ကနည်းနည်းကြာတယ်ဟန်တို့နေ့ဆက်နိုင်ရဲ့ပြတ်တယ်လေးနိုင်မှထွက်ရင်ဆိုလေးနိုင်တော့ airport မှာပြိမ့်နေတယ်။ဘယ်လိုကြာရင်လဲသူတို့သွားနေရပါပြီ။ကားစီးရလေးလမ်းမှာတော့ကားလုံးအောင်ပြိမ့်သွားလို့ဆိုတော့သူကဟိုဇုံမီးပြပြီးတော့လေ emergency vehicle မျိုးမောင်းနေရတယ်လို့ကြီးကားလိုပဲ။ညက်ဆိုရင်ပြည့်မှာလူကြီးကားလိုရှင်ကားရက်ပေးရတယ်။ဒါပေမဲ့သူကားရင်ညိုင်းလာတော့သူတို့ကားရင်ကိုရက်ပေးရတယ်။ဘာလို့ gas ဆိုရင်မောင်းတာအကျဉ်းဆိုင်နော်။ဟိုနေပြီးပြီးပြီးဒီကကဘယ်လိုမျိုးရှိဘူးလဲ။ကြီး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 ကြော။ချက်လုံးကြောက်နေတယ်အော်ဒီမှာတော့တခုဟန်ပြောချင်တာနိုင်ငံခြားပြင်လာလို့ဆိုပြီးတော့အိမ်ကိုလုံးဝလာမကြည့်ခိုင်းပါနဲ့ဟန်တို့ကလည်းသူတို့ထားတဲ့နေရာမှာပဲနေရတယ်အိမ်ကလည်းအပြင်မှာပဲနေနေရတာဆိုတော့တယောက်တယောက်လည်းလုံးဝမတွေ့ရဘူးအဲဒါကြောင့်အိမ်ကိုအပြင်မှန်းခံပြီးတော့လာမခေါ်ခိုင်းပါနဲ့ပြီးတော့ကားနဲ့လည်းသူတို့စီစဉ်တဲ့ကားနဲ့ပဲသွားရတာဆိုတော့အိမ်ထဲကလုံးဝ glance တောင်မလုပ်လိုက်ရပါဘူးအဲဒါကြောင့်ဟိုအိမ်ကိုအပြင်မှန်းခံပြီးတော့မခေါ်ခိုင်းပါနဲ့ဟိုထားရောက်ပါပြီသူတို့ကဒီမှာဟန်တို့ရဲ့အထုပ်တွေကိုပို့သက်စီဖြန်းပြီးတော့ပို့သက်ပေးနေကားပေါ်ကဆင်းလာတဲ့အချိန်မှာအပြင်ကလူတွေကဟန်တို့ကိုဓာတ်ပုံတွေဝိုင်းရိုက်ကြတယ်ဟိုတယ်ရဲ့ဝင်တော့လေဟန်တို့ temperature တိုက်နေသူတို့တခြားလောက်ကြာတယ်ဒါတော့ check in ဝင်မှုတို့ဟန်တို့ထိုင်ပြီးတော့တန်းစီပြီးစောင့်နေရတယ်တော့အထဲမှာပဲတော့ဘယ်လို Hi ဒါဟန်လန်ရဲ့ quarantine hotel အခန်းလေးဟန်အခုအရင်အစားအစာကိုရတဲ့ဟန်လန်ဒီမှာဖြတ်ယူရတယ်ပြမနော်ဒီမှာလာချခဲ့ပေးသွားပါရဲ့။ပုံတော့လူမျိုးခုံလေးလို့ခုံလေးထားပေးရဲ့။အဲ့ခုံလေးမှာတော့ချပေးသွား။ဒီအဲ့ဒါကိုပုံကိုထည့်ယူပါ။ဟလကံပန်ဆူရန်ဒလာဘက်ကိုလှည့်နေရဆိုတော့ဟလကံအရင်မုလာပို့လို့ရှိရင်အပေါ်ကနေတွေ့ရင်တက်တာပြလို့ရတယ်။ The next day ဟလကံ quarantine ဝင်ပြီးတော့၃ရက်မြောက်နေမှာသူတို့ swab test ဆုပ်တယ်ပေါ့နော်။အဲ့ဒါတော့ oxygen မျိုးလို့ဟာဟလကံဆအရင်ကြောက်တော့နှာခေါင်းထဲကိုလေးထိုးထည့်ပါဆိုအောက်လေးအရင်ကြောက်ပြီးဟလကံမေးရဘာလို့မလုပ်လို့မရဘူးလားဆိုတော့သူကမရဘူးတဲ့လူအိုင်းလောက်ရမှာလို့ပြောဟန်ကြောက်ကြောက်နဲ့သွားလုပ်လိုက်တယ်ဒါပေမဲ့အရင်တော့မနာဘူးဒီနှာခေါင်းကိုထည့်ပြီးတော့ဒီဟို6 inches ပေါ့နော်6လက်မရှိရဲ့အတန်နဲ့ဒီနှာခေါင်းထဲကို6လက်မရှိဝင်သွားပြီးတော့ဒီအထက်က gland နဲ့အရေကိုယူတာပေါ့နော်အဲ့တခုစစ်တယ်ပြီးတော့ဒီအာခေါင်းထဲကိုထည့်ပြီးတော့လေ level နဲ့ဟာကိုယူတယ်အဲ့နှစ်ခုစစ်သွားတာပေါ့နော်ကျွန်တော်အဖြေရတော့နောက်ထပ်တရက်နှစ်လောက်နေတော့သိရမယ်ပြောကြောက်တော့ကြောက်တော့ပေါ့နော်ကိုကအပြင်ကနေပြန်လာတဲ့သူဆိုတော့ယောဂရှိနေမရှိနေမသိဘူးလေအခုကတော့နေနေရတော့အကုန်အဆင်ပြေနေပြီမဲ့ကြောက်နေရယ် result ကိုအာမဖြစ်မတော့မသိဘူးအဲ့တော့ hello pray ပေးကြပါ hello ကို swab test လုပ်လို့သွားနေရပါအဲ့လိုမျိုး hotel ရဲ့အပေါက်ကအလဲတဲမှာပိတ်ပြီးတော့စစ်တာလူတွေထွက်ပြေးမှဆိုလို့မသိဘူးအော်ဒီတော့မတော့နိုင်တော့နားလည်းခဏလေးကြည့်ကြအတားလေးပဲကြည့်ကြဟုတ်ပြီနောက်တော့မတော့နိုင်တဲ့ဟုတ်တယ်ဟုတ်တယ်နေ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 န
뭐 지나가서 내 우짜라야. 얘네 아나 말랑 오는 데요 소유. 나는 마음 없이 바보 이거 내가 오늘 올 때다 내 매운 나 말을 나와. 신기해. Hope for the best, okay? 那些不要读的，人生事业对吧？还有那个家里飘飘，呼噜噜，滴噜噜，手表的，那我那么飘飘，如果是这么 relief 的，这么多天天这个都飘飘的，怪，哎，没找到过哦。俺们皮肤大哥昂呐，呼噜喵呢，呼噜喵呢，没熊呢，那么快哩哩掉过飘飞的，那么都飘飞啊。俺老娘的，这就咪爱的嘛嘞，还嘞，那么飘飞的，叫飘嘛，哦么嘛，都说俺们皮肤啥事事事的飘飘，过么找到过喏，俺讲这就咪爱的嘛嘞。然后还有你 relief fight 的 quarantine experience 都不要，知道吧？哎，俺老公上几期回家的，这就咪爱的嘛嘞。 할아니 할란 블로그 페이지 세고래 like and see first 답답이 봐 비 할아니 인스타그램 카운트에 할아니 할란 블로그 유튜브 카운트에 subscribe 답답이 봐 알람고 I'll see you again next video bye bye my favorite comment of the week